ကဒီနေ့ကတော့ညောင်ရံရံုံမြို့တော်မှာမိုးတဆိတ်ဆိတ်နဲ့အေးချမ်းတဲ့နမိတ်ဆောင်တဲ့ညချမ်းမင်္ဂလာပါပဲလို့နော်မိုးကာလညချမ်းမင်္ဂလာမှာအေးချမ်းတရားတော့အတိတ်နမိတ်ကြောင့်မိတ်ဆွေပေါင်းနဲ့အေးချမ်းချမ်းသာသာရရာချမ်းချမ်းမမချမ်းသာရှိကြပါစေလို့မေတ္တာပို့တာဆုမွန်ကောင်းတောင်းပါတယ်နော်ဒီနေ့ညမှာအလွန်ကံမြာဆန်တဲ့အလွန်ကြိုးထူးတဲ့ကိုယ့်လက်ကုတ်ထဲကရေစရာလေးကိုပူဇော်နေရေးအကြောင်းပြောပြပေးမယ်နော်ကျွန်တော်တို့ဒီမှာလက်ကုတ်ထဲကရေဆိုတဲ့အကြောင်းလေးရှိတယ်မင်းလက်ကုတ်ထဲကရေပဲကွာမင်းသွန်လိုကသွန်မောက်လိုကမောက်ဆိုတာကိုယ်ပြောချင်တိုင်းကိုလုပ်ချင်တိုင်းကိုပြစ်ချင်တိုင်းဖြစ်လို့ဖြစ်ခွင့်ရသွားတယ်လို့အဓိပ္ပာယ်နမိတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာတစ်ခါလေးမှာကိုယ့်လက်ခုပ်လေးရရင်မဖြစ်လို့ခက်ခဲဒုက္ခရောက်ရတာတွေရှိတယ်။ဥပမာဆိုပါစို့ကိုကသူများကိုပတ်စံချီးငားလိုက်တယ်။အဲ့လူကကိုယ့်လူမဟုတ်ဘူးကိုယ့်လက်ခုပ်လေးရရင်မဟုတ်တဲ့ခါကျတော့မပေးတော့ဘူးလို့မရတော့ဘူးလို့ပြဿနာကြီးကြုံရတာမျိုးရှိတယ်။တချို့ကကိုယ်မွေးတာနဲ့တပိသားသမီးဖြစ်တယ်။ဒါပေမဲ့ဒီချိန်မှာကိုယ့်ကိုတော်လန်တယ်ပုံကန်တယ်မကောင်းပြောတယ်တိုက်ခိုက်တယ်။အဲ့လိုမျိုးဖြစ်တဲ့ခါကျတော့ကိုယ့်လက်ခုပ်လေးကလူကိုယ့်လက်ခုပ်လေးရရင်မဟုတ်တော့ဘူး။ကိုယ်လက်ခုံတရားရည်ဆိုရင်ကိုလုံးချင်တယ်လို့ကိုပြောချင်တယ်လို့ကိုဖြစ်ချင်တယ်လို့ဖြစ်တယ်ပေါ့နော်ကိုပြင်းတယ်လို့ဖြစ်တယ်အဲ့တော့လောကကြီးမှာငွေကြီးနဲ့ပဲပတ်သက်လို့ဖြစ်ဖြစ်အလုံးနဲ့ပတ်သက်လို့ဖြစ်ဖြစ်မိတ်ဆွေတွေကနဲ့ပတ်သက်လို့ဖြစ်ဖြစ်ကိစ္စဝိစ္စအပေါင်းပေါင်းတို့မှာကိုလက်ခုံတရားရည်ဖြစ်ဖို့လို့အတွက်လိုတယ်ကဲဒီနေ့ညယနေ့ကတော့ကိုလက်ခုံတရားရည်ဖြစ်ဖို့လို့ဘယ်လိုအဋိဋ္ဌံပြုရမလဲဘယ်လိုဆုတောင်းရမလဲပေါ့နော်အဲ့နံပါတ်1ငွေဖလားတစ်လုံးလို့မယ်နံပါတ်2အောင်းလေးတစ်လုံးလို့မယ်အောင်းတစ်လုံးလို့မယ်နော်အဲ့တော့ကျွန်တော်တို့ကဟိုအဲ့နဲ့အဲ့ပစ္စည်းနှစ်ခုရှိပြီဆိုရင်အခုစီစဉ်လုပ်လို့ရတယ်ဒီစီစဉ်ကတစ်လအောင်တစ်ချိန်လောက်လုပ်တာနဲ့ဒီကိုအတွက်အလွန်ထူးခြားပါတယ်ဒီငွေပလားတဲ့ကိုရေထက်မယ်ထက်ပြီးသွားရင်အဲ့ဒီရေကိုလက်ကုပ်နဲ့ခတ်မယ်ဒါငွေပလားတဲ့ဆိုရင်လက်ကုပ်နဲ့ခတ်မယ်ဒီဟာကိုလက်ကုပ်ထရရေဖြစ်သွားပြီအဲ့ဒီလက်ကုပ်ထရရေကိုအိုးထဲကိုလောင်းထည့်မယ်ပလာရရယူလက်နဲ့ခတ်မယ်ခတ်ပြီးဦးရဲကိုလောင်းထည့်မယ်ဘောဘွားဆိုကြာသွားမယ်ပလာရရယူလက်ခုနဲ့ခတ်မယ်ဦးရဲကိုလောင်းထည့်မယ်အဲ့လိုလောင်းထည့်တဲ့အချိန်မှာငွေကြီးနဲ့ပတ်သက်လို့ကိစ္စတွေပြင်းလဲခြင်းငွေကြီးပြဿနာကိစ္စအားလုံးငါလက်ခုရရယူလို့ငါပြောသမျှငါကြံသမျှဖြစ်ပါစေကငါလက်ခုရရယူလို့ဖြစ်ပါစေအထက်လူကြီးကပြောဆိုမြအောင်ကိုယ်ပြဿနာရှာနေအထက်လူကြီးဥကျွာငါလက်ခုရရယူလို့ဖြစ်ပါစေကိုသားသမီးကပြောဆိုမြင်အောင်ဂလန်ကစားပြန်လို့တဲ့စကားနားမထောင်အောင်ဆိုရင်ငါသားသမီးဖြစ်တဲ့မောင်ဖြူမောင်နီမဝါမဆိုင်သူ့ဟာငါလက်ကုရိယာကြီးဖြစ်ပါလေ။ကိုကဝါတမီးသားတမီးရှိတယ်အကိုရဲ့ဝန်ထမ်းရှိတယ်ဒါပေမဲ့သူကခိုင်းလို့ဇေလို့မရဘူးဆိုရင်လက်ခုကလေးနဲ့ယူထည့်မယ်တမီးမောင်ဖြူဟာငါလက်ကုရိယာကြီးဖြစ်ပါလေ။အဲ့လိုပဲကိုနဲ့စတူချင်ရလို့တဲ့တပတ်ကလူကကိုယ်ကိုအထင်းမြင်နေလွမ်းမားနေပြဿနာရှာနေတော့ပဋိပက္ခတွေဖြစ်လာတယ်ဆိုရင်ပြောလို့ဆိုလို့မရဖြစ်လာတယ်ဆိုရင်ဒီရည်လေးကိုထက်တဲ့အခါမှာမလက်ခုတရားရည်ဖြစ်ပါစေပေါ့နော်အဲ့တော့ဖလားတဲ့ကိုနံပါတ်1ရည်ရင်ထက်မယ်ထက်လို့ရတဲ့ရည်ကိုလက်ခုနဲ့ခတ်မယ်ပြီးတော့အိုးရဲကိုထက်တဲ့အချိန်မှာဆူတောင်းမယ်အိုးရဲထက်ဆိုအဲ့တော့ဒီအိုးလေးပြည့်သွားအောင်လက်ခုနဲ့ရည်ခတ်ထည့်မယ်အဲ့တော့ဒီအောင်အိုးလေးကဘာဖြစ်သွားလဲဆိုတော့ကိုယ့်လက်ခုတရားရည်တွေအောင်အိုးဖြစ်သွားပြီအဲ့ဒီအောင်းလေးတွေကရေကိုနီးစက်တဲ့ညောင်မြေမှာသွားပြီးညောင်ရည်သုံးမယ်အရေးကြီးနေတဲ့ကိစ္စရှိရဆိုရင်အဲ့ဒီကိစ္စကိုလက်ခုတ်တရားရည်ဖြစ်ပါစေအောင်းမြင်ပါစေပေါ့နော်အောင်းမြင်ပါစေအဲ့တော့ဆူတောင်းရတာရေတော့အများကြီးဆူတောင်းရတာပေါ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုလက်ခုတ်တရားရည်ဖြစ်ပါစေဥပမာလဲရွှေအောင်သုတ်ထားတာငွေအောင်သုတ်ထားတာရိုးရိုးအုပ်ဖြစ်ဖြစ်မြေအုပ်ဖြစ်ဖို့ပဲရေးကြည့်တယ်နော်မြေအုပ်ပြရမယ်ဖလားတော့ငွေဖလားတွေကရည်ဖြစ်ရမယ်အဲ့တော့ငွေဖလားကစက်သေးမင်္ဂလာရှိတယ်အဲ့ဖလားရရည်ကိုလက်ကုတ်နဲ့ခတ်လိုက်တယ်လက်ကုတ်ထဲရောက်ယူသွားရင်အိုးရဲကိုထည့်မယ်အဲ့အိုးရဲကိုထည့်တဲ့အခါမှာထည့်တဲ့အခါမှာကျွန်တော်တို့ကဆူတောင်းမှာဘယ်လိုဆူတောင်းမလဲကိုဘယ်တပည့်လေးရှိတယ်ပြောလို့ဆိုလို့မရဘူးဆိုရင်တပည့်မောင်းဖြူငါလက်ကုတ်တရားရည်ဖြစ်ပါစေပေါ့အဲ့တော့ကိုလက်ကုတ်တရားရည်ဆိုတော့သူကကိုပြောတဲ့စကားကြီးအားလုံးလက်ခံပြီးကိုလက်ကုတ်တရားရည်ဆိုတော့ကိုလုံးချင်းတို့လုံးလို့ရသွားတဲ့ဓာတ်ရှိတာပေါ့နော်အဲ့တော့ပဲကိုယ်တရားမျှတာတဲ့ကိစ္စတွေဆူတောင်းအောင်ပါဘောเนาะတရားမမျှတာတဲ့ကိစ္စဆူတောင်းဖို့တော့မအောင်မြင်ပါဘူးဥပမာကိုကမတရားသဖြင့်
အနိုင်လိုခြင်းလို့နိုင်လိုမင်းတိုင်းဖြစ်ခြင်းလို့ဆူတောင်းမယ်ဆိုတော့မရဘူး။ဒါပေမဲ့တခါတည်းမှာဒီကိစ္စကကုလကုတ္တရာရည်လို့ဖြစ်မှအကျဉ်းသွားမယ်ကိစ္စမျိုး။ဆိုတော့ကုလကုတ္တရာရည်ဖြစ်ပါစေပေါ့နော်။ဥပမာဆိုပါစို့နှစ်ခုသုံးခုတောင်းလို့ရပါတယ်လို့နော်။ဥပမာဆိုပါစို့အမှုကင်းကြုံနေတဲ့သူရှိရဆိုပါစို့တပတ်ကလူကကိုယ်မတရားအမှုတွေတိုင်းတာနဲ့တောထားတယ်သူနဲ့ရှင်းလို့မရဘူးဆိုရင်တပတ်ကအမှုလုပ်တဲ့လူကမောင်းယူဆိုမောင်းယူအမှုကိစ္စနဲ့ပတ်သက်လို့ငါလက်ကုတ်တရားရည်ဖြစ်ပါစေပေါ့အဲ့တော့ကွာရောက်မင်းအမှုရလိုက်ပါတော့ကွာဆိုတော့ရက်သွားလိမ့်မယ်မင်းကြည်လိုက်ဆိုတော့ကြည်သွားလိမ့်မယ်ပေါ့နော်ညာရှိသလိုသုံးလို့ရတဲ့နည်းဖြစ်တယ်လောကကြီးမှာကိစ္စတော်တော်များများကိုယ့်လက်ကုတ်တရားရည်လို့သူလိုကသူမောက်လိုကမောက်စီရင်နိုင်မှုလို့ဆိုတာလေအလွန်ရေးကြီးတဲ့အခန်းကဏ္ဍတစ်ခုဖြစ်ပါအဲ့တော့ကျွန်တော်မိတ်ဆွေများမိမိရဲ့အလောက်ကန်စီးပွားရေးကိစ္စတွေလူမှုရေးကိစ္စတွေမိသားစုကိစ္စတွေအရေးကြီးတဲ့ကိစ္စဝိစာတွေအားလုံးမှာတခါတည်းမှာကိုယ့်လက်ခုပ်ပြရရေလို့တုံလုံကတုံမောက်လုံကမောက်လွတ်နိုင်မှုဆိုတာအရေးကြီးတယ်အဲ့တော့တကယ်လိုအပ်လာတဲ့အချိန်မှာဒါကိုအထောက်ပံ့ပေးနိုင်တဲ့ရေရာတနည်းပါပဲအဲဘယ်သူမှလည်းငြင်းမကြီးနိုင်ပါဘူးဘယ်သူမှလည်းဒုက္ခမဖြစ်နိုင်ပါဘူးဒါပေမဲ့ကိုပြစ်ချင်တဲ့ဆန္ဒလေးတော့တစ်ဖက်ကကြည့်ပြူဒီဖြစ်စေမကြည့်ဒီဖြစ်စေမလို့တဲ့တော့မကြည့်ဘူးလိုင်ရောသွားတာမျိုးဆိုတာမျိုးတော့ဖြစ်တယ်ဥပမာဆိုပါစို့ဗျာဥပမာတစ်ခုပြောပြမယ်နော်အိမ်ရှင်ကအိမ်ငှားကလည်းလာစားမမှန်ပေးပါရဲ့အိမ်ငှားကလည်းတန်းတန်းချင်းကောင်းမွန်နေပါရဲ့အိမ်ရှင်ကမင်းမနေနဲ့တော့နှင်းချမောင်းချတဲ့အခါမှာကျွန်တော်စီကိုပြေးသက်နေရောက်ရောက်လာတယ်ပြောလိုက်တဲ့အခါကျတော့ကျွန်တော်ကအိမ်ရှင်နာမည်ကဘာလို့လဲခမရသစ္စာတော်ပြုအိမ်မှာကောင်းမွန်နေမယ်အိမ်ငှားကပြေးပါမယ်အင်းရှင်မကြိုက်တဲ့စိတ်ညူညံမကိစ္စလို့မလုပ်ပါဘူးဆိုတော့တစ္ဆာပြုလုပ်ဘူးလို့ကျွန်တော်ရှင်မှာတစ္ဆာဆိုဒါဆိုတော့ဒီရေရလုပ်လို့ရမယ်လက်ကုတ်လေးနဲ့ရေကတ်တယ်အင်းရှင်မပြုမလက်ကုတ်လေးရရေလို့ဖြစ်ပါစေပြီးသွားရင်ညောင်ရင်သွင်းတဲ့အခါကျတော့အင်းရှင်တော့မပြုပါအေးချမ်းချမ်းနဲ့တော့အိမ်မှာဆက်ထားပါမျိုးပေါ့ညောင်ကိုလှုပ်ထားပြီးတော့မနေ့ကမှညောင်ရင်သွားသုံးလို့လည်းရပါတယ်မနေ့စောစောလက်ခုံနဲ့ခပ်ပြီးဖြတ်ပြီးတော့မနဲ့စောစောသွားသွင်းလည်းရပါတယ်။ခလားနဲ့ရည်တွေနဲ့ညောင်မျိုးယူသွားပြီးတော့သွားသွင်းလည်းရပါတယ်။ဒီလိုပဲဆိုသေးကမူကိုယ့်လက်ခုံတရားရည်ဖြစ်နေညောင်ရင်ကိုယ့်လက်ခုံတရားရည်နဲ့ညောင်ရင်သွန်းလိုက်ခြင်းအဖြစ်နဲ့တော့လောကမှာကိစ္စတော်တော်များများကိုယ်ဆန္ဒနဲ့ပြဝသွားသူလိုကသွန်းမလိုကမောက်အထူးကံခွင်းလန်းနေပေါ်လာနိုင်ပါတယ်လို့နော်။ကဲကျွန်တော်မိတ်ဆွေများလည်းဘဝမှာမိမိရဲ့ဆန္ဒအလိုကိုတရားမျှတသောနိလန်းနဲ့အောင်မြင်မြင်เนาะဆောင်ရွက်နိုင်သောသူများဖြစ်ကြပါစေလို့လည်းဆုတောင်းမေတ္တာပို့သပါရယ်ဒီနေရာကိုလည်းကောင်းတဲ့နေရာတရားမျှတတဲ့နေရာမှာသုံးပြီးအစွမ်းထက်ကြပါစေလို့လည်းပဲအစွမ်းထက်ကြပါစေလို့လည်းဒီနေ့နေ့ဆန္ဒပြုပါတယ်เนาะအဲကျွန်တော်မိတ်ဆွေများအားလုံးကိုယ်စိတ်နှစ်ဖျားကျမ်းမာချမ်းသာပြီးလူရဆန္ဒများပြည့်ကြပါစေခင်ဗျာ